ဆရာတို့ပြီးခဲ့တဲ့သင်ခန်းစာတုန်းက active buzzer အကြောင်းကိုဆရာတို့ရှင်းပြခဲ့တယ်အဲ့တော့ active buzzer ကဆရာတို့ပင်ကို power ပေးလိုက်ရုံနဲ့သူ့ကိုဆရာတို့အတန်ထွက်ခိုင်းလို့ရတယ်အဲ့တော့အခု active buzzer သုံးလို့ရနေတဲ့နေရာမှာဘာဖြစ်လို့ဆရာတို့ passive buzzer ကိုသုံးဖို့လိုတာလဲဒီ passive buzzer ရဲ့အားသာချက်တွေကဘာတွေလဲလို့ဆရာတို့ကြည့်အောင်အဲ့တော့ active buzzer မှာသူက oscillator ပါတဲ့အတွက်ကြောင့်သူ့ကိုဆရာတို့ power ပေးလိုက်ရုံနဲ့အတန်တန်းပြီးထွက်ပေးနိုင်ပြီမဲ့ဒီ passive buzzer ကတော့အတန်ထွက်ဖို့အတွက်လိုအပ်တဲ့ frequency ရအောင်လို့ AC wave ပေါ့ on off ဒီအဆက်မပြတ်ပြုတ်လုပ်ပြီးတော့ high frequency ဆရာတို့နားနဲ့ကြားတဲ့ frequency ပေါ့အဲဒီဆရာတို့နားနဲ့ကြားတာ20 Hz ကနေပြီးတော့200 kHz ကြားမှာသူကြားလိမ့်မယ်အဲ့ဒီကြားတဲ့ဒီ200ကနေပြီးတော့20 kHz ကြားမှာကြားလိမ့်မယ်အဲ့ဒီအတန်လိုင်းတွေကိုဆရာတို့ကနေပြီးတော့ဒီဖန်တီးပေးမယ်ဆိုလို့ရှိရင် on off လုပ်ပြီးဖန်တီးပေးမယ်ဆိုရင်အတန်လိုင်းတွေကိုကြားလိမ့်မယ်ဒါပေမဲ့ဆရာတို့ကအဲ့လိုမျိုးခက်ခဲဖန်တီးစရာမလိုဘူးတကယ်တမ်းဖန်တီးဖို့အတွက်ဆိုလို့ရှိရင်သူ့မှာ ready made function တွေရှိတယ်ဒီတုံးဆိုတဲ့ function တွေရှိတယ်ဒါတွေကိုသုံးပြီးတော့အတန်တွေကိုထုတ်ပြီးလို့ရတယ်တကယ်တော့ဆရာတို့ကဒီ buzzer လေးတန်ဖိုးနေတဲ့ buzzer လေးကိုသုံးပြီးတော့ sound theory တွေကိုအများကြီးဆရာတို့ study လုပ်လို့ရတယ်ဒါအရန်တန်ဖိုးရှိရလို့ပြောလို့ရတယ်ဆရာအနေနဲ့ကတော့အဲ့လောက်ထိပြောပြဖို့တော့မရှိဘူးဒါပေမဲ့အခြေခံသဘောတရားလေးတွေပြောပြမယ်ဒီမှာဆိုလို့ရှိရင်ဒါ simulator ထဲမှာ ready made ပါတဲ့ဆရာတို့ဒီ simulation ကိုသုံးထားတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဆရာတို့က analog input 3ခုကိုဆရာတို့ဒီ button လေးနဲ့ဖတ်ထားတယ်ဒီ button တွေကိုပူးတောင်းလုပ်ထားတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ button မနှိပ်ရင်0ရမယ် button နှိပ်ရင်သူ့ရဲ့ဒီ 5 volt ပေါ့နော်5 volt တန်ဖိုးကိုဆရာတို့ဖတ်လို့ရလာလိမ့်မယ်အဲဒီ button ပေါ်မှာမူတည်ပြီးတော့အတန်ထွက်ပြီးမှဖြစ်တယ်ကုတ်ကလေးကို steady လုပ်ကြည့်အောင်ပထမဆုံး input ဖတ်ဖို့အတွက် analog pin 3ခုကိုကြီးညာမယ်ဒီ buzzer ကို control လုပ်ဖို့အတွက်ဆရာတို့ pin 8ကိုဆရာတို့သုံးထားတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဆရာတို့က A0 high ဖြစ်သွားလို့ရှိရင်ဆရာတို့ကအတန်တန်ထွက်မယ်တကယ်လို့ A1 high ဖြစ်သွားရင်ဒုတိယအတန်တန်ထွက်မယ်A2 high ဖြစ်သွားရင်နောက်အတန်တန်ထွက်မယ်အတန်တန်ရင်းစီမှာတီးတဲ့ frequency တွေရှိတယ်ဒီကရှေ့ကတုံး function ကဆရာတို့ input argument 2ခုဒါမှမဟုတ်3ခုထည့်လို့ရတယ်2ခုထည့်တယ်ဆိုလို့ရှိရင်ရှေ့က pin နံပါတ်အနောက်က frequency ဖြစ်တယ်3ခုထည့်တယ်ဆိုရင်အနောက်ဆုံးကကြာချိန်အဲ့တော့ဒီအတန်လေးကိုဒီ frequency ကိုဘယ်လောက်ကြာဆရာတို့ play လုပ်မယ်ဆိုတာကိုဒီမှာဖော်ပြလို့ရတယ်အဲ့တော့440ဆိုတော့ဒီမှာဆိုလို့ရှိရင်ဒါသူ့ရဲ့ဒါ A4 တန်ဖြစ်တယ်ဒီမှာဆိုလို့ရှိရင်494ဆိုလို့ရှိရင်ဒါ B တန်ဖြစ်တယ်523ဆိုရင်ဒါ C တန်ဖြစ်တယ်ဒီနည်းနဲ့ဆရာတို့က simulation လုပ်ပြီးတော့အတန်တွေကိုထွက်ပြီးလို့ရတယ်ဒါဆိုလို့ရှိရင်ဆရာတို့ A တန်ထွက်မယ် B တန်ထွက်မယ် C တန်ထွက်မယ်အဲ့တော့ဆရာတို့အနေနဲ့ဒီတုံး function နဲ့တခြားအရာတွေကိုသုံးပြီးတော့ဆရာတို့ဒီလုံးတွေအများကြီးဖန်တီးလို့ရတယ် online ပေါ်မှာရန်စိတ်ဝင်စားဖို့ကောင်းတဲ့ဒီ C library လေးတွေရှိတယ်အဲ့ဒီမှာဆိုလို့ရှိရင်ဆရာတို့ဂီတမျိုးစုံကိုဆရာတို့ဒီမှာဖော်ပြထားတဲ့ Arduino sound ဆိုတဲ့ဆရာတို့ online မှာသူ့ရဲ့ source code လေးတွေ open source လေးတွေရှိတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဆရာတို့ဒီတီးလုံးလေးတွေကို copy ကူးပြီးတော့စမ်းကြည့်လို့ရတယ်ဂီတရဲ့သဘောတဘာဝကိုလည်းနီးစမ်းကြည့်လို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဆရာတို့တချင်းလေးတစ်ပုဒ်လောက်စမ်းကြည့်အောင်ဒီမှာ Asa Branca ဆိုတဲ့တီးလုံးလေးကိုဆရာတို့စမ်းကြည့်အောင်အဲ့တီးလုံးလေးကိုဆရာတို့ဒီမှာ copy ကူးပြီးတော့ဆရာတို့ယူလိုက်တယ်အဲ့တော့ဂီတသင်္ကေတတစ်ခုချင်းစီမှာ frequency တွေရှိတယ်အဲ့ဂီတသင်္ကေတတစ်ခုချင်းစီရဲ့ frequency တွေကိုဒီမှာ define လုပ်ထားတယ် define လုပ်ထားပြီးတော့အဲ့ဂီတသံတစ်ခုချင်းစီကိုဆရာတို့ဂီတသင်္ကေတတွေအနေနဲ့ဒီမှာပြန်ပြီးတော့ဖော်ပြပြီးတော့အတန်မြည်ခိုင်းတာပဲဖြစ်ပါတယ်အဲ့တော့ဂီတသဘောအရရှုပ်ထွေးတဲ့အတွက်ကြောင့်ဒီဘိုင်းတွေကိုဆရာအသေးသေးရှင်းမပြတော့ဘူးအတန်အနေနဲ့မြည်မယ်ဆိုရင်ဘယ်လိုမြည်ရဲဆိုတာလေးကိုဆရာဒီမှာစမ်းပြီးတော့ run ပြမယ်ကြည့်အောင်
ID လုံးလေးကိုပဲဆရာတို့ simulator ထဲမှာထည့်ပြီးတော့စမ်းကြည့်အောင်အဲ့တော့သူကပင်အိတ်နဲ့ချိန်ထားဆိုဆရာတို့ကသူနဲ့ချိန်ထားတဲ့ပင်ကိုပင်နံပါတ်8ပြောင်းလိုက် simulator ထဲမှာဘယ်လိုအတန်ထွက်လဲတစ်ချက်ကြည့်အောင်ကဲဒီလောက်ဆိုရင်တော့ဂီတကို Arduino နဲ့သုံးပြီးဖန်တီးလို့ရတယ်ဆိုတာအခြေခံတော့သဘောပေါက်တော့ပြီလို့ယူဆပါတယ်ဆရာတို့ဒီနေ့သင်ခန်းစာလေးကိုတော့ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်